င်္ဂလာပါခင်ဗျာလွတ်လပ်တဲ့အာရှတန် RFA ရဲ့ရုပ်သံသတင်းအစီအစဉ်ကနေကြိုဆိုပါရစေကျွန်တော်ကနေရင်ကျော်ပါမင်္ဂလာပါကျွန်တော်ကတော့ညောင်ဝင်းအောင်ပါအခုကျွန်တော်တို့ဒီဇင်ဘာ30ရက်နေ့ရုပ်သံသတင်းအစီအစဉ်တွေကိုထုတ်လွှင့်ပါရမယ်ခင်ဗျာဂျားပြရွေးကောက်ပွဲတွေကို April 1ရက်နေ့မှာကျင်းပတော့မယ်လို့ရွေးကောက်ပွဲကော်မရှင်ကဒီဇင်ဘာလ30ရက်နေ့မှာကြေညာလိုက်ပါပြီလက်လက်နေတဲ့လွှတ်တော်ကိုယ်စားလှယ်နေရာ48နေရာအတွက်ရှင်ပြိုင်အရွေးခံကြမှာဖြစ်ပါတယ်ဒီလက်လက်နေတဲ့လွှတ်တော်ကိုယ်စားလှယ်နေရာအားလုံးလူလုံးမှာဝင်ရောက်ရှင်ပြိုင်မယ်လို့NLD ပါတီကပြောဆိုထားပါတယ်အခုလာမဲ့ရွေးကောက်ပွဲကိုပို့ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်ဖို့ကြိုးစားမယ်အကြောင်းရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကလည်းဒေါအောင်ဆန်းစုကြည်ကိုပြောဆိုထားပါတယ်ခင်ဗျာရန်ကုန်မြို့ကဓာတုပစ္စည်းသိုးလောင်နဲ့ဂူရောင်တစ်ခုမီးလောင်ပေါက်ကွဲခဲ့လို့အနည်းဆုံးလူ18ဦးသေဆုံးပြီးလူ100ကျော်ဒဏ်ရာရရှိသွားပါတယ်ဂူရောင်ကတော့မင်္ဂလာတောင်ညွန့်မြို့နယ်ဂရိုစိတ်ရက်ကွက်ကမြစ်တာမွန်ဆိုတဲ့ဂူရောင်မှာစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနဓာတုပစ္စည်းတွေကိုသိုးလောင်ထားတဲ့ဂူရောင်ဖြစ်ပါတယ်ဒီဇင်ဘာ29ရက်မနက်9:00လောက်ကစခဲ့တဲ့မီးဟာအချားကူတော်16လုံးနဲ့လူနေအိမ်80လောက်ကိုကူးဆက်လောင်ကျွမ်းခဲ့ပါတယ်။မိုးလင်းကန်ကြီးကမှမီးစွေကျိုးသွားခဲ့တာပါ။မီးသက်ကတချို့ပါဝင်မီးလောင်ပျက်စီးသွားခဲ့ပြီးမီးသက်တပ်ဖွဲ့ဝင်5ဦးလည်းအသက်ဆုံးရှုံးခဲ့ပါတယ်။တည်ဆုံးခဲ့တဲ့တပ်ဖွဲ့ဝင်တွေကိုအဲ့ဒီနေ့မှာပဲဇာပနအခမ်းအနားကျင်းပတကြွခဲ့ပါတယ်။မီးအားပြင်းထန်တဲ့အတွက်တည်ဆုံးဒဏ်ရာရသူစင်းထပ်တိုးလာနိုင်ပွဲရာရှိတယ်လို့အကူအညီပေးသူတွေကပြောပါတယ်။အခုလောလောဆယ်မှာတော့မိဘဒုက္ခတွေတထောင်လောက်ဟာအနီးအနားဝရှိတဲ့ဇာတင်ကျောင်းတွေဘုန်းကြီးကျောင်းတွေမှာခိုးလုံနေကြပါတယ်မြန်မာဒီမိုကရေစီခေါင်းဆောင်ဒေါအောင်ဆန်းစုကြည်နဲ့ NLD ပါတီဝင်တွေဟာမိဘဒုက္ခတွေကိုဒီဇင်ဘာ30ရက်နေ့ကတွားရောက်အားပေးခဲ့ပါတယ်ဒုက္ခတွေလက်တလောလူအပ်နေတဲ့စားဝတ်နေရေးအကူအညီတွေကိုလည်းပေးရခဲ့ပါတယ်ဒါအပြင်မြန်မာအစိုးရတာဝန်ရှိသူတွေနိုင်ငံရေးပါတီတွေဘာသာရေးနဲ့လူမှုရေးအသင်းအဖွဲ့တွေကလည်းမိဘဒုက္ခတွေကိုအကူအညီပေးနေကြပါတယ်ခင်ဗျာမြန်မာနိုင်ငံမှာပညာအလင်းရောင်တွေပို့ပြီးရရှိဖို့အတွက်စုပေါင်းကြိုးပမ်းသွားပါလို့တိုင်းရင်းသားဒေသတွေအတွက်ပညာရေးရံမုံငွေစင်တင်တေးဂီတာဖွင့်ပွဲအခမ်းအနားမှာဒေါံဆန်းစုကြည်ကတိုက်တွန်းလိုက်ပါတယ်ဒီဖွင့်ပွဲအခမ်းအနားကိုရန်ကုန်မြို့မင်းဓမ္မကုန် MCC ကွဲမှာဒီဇင်ဘာလ30ရက်နေ့ကကျင်းပခဲ့တာဖြစ်ပါတယ်ဒေါံဆန်းစုကြည်ကတိုင်းရင်းသားဒေသတွေမှာတည်ငြိမ်အေးချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးတွေအတွက်လဲကြိုးစားသွားရမယ်လို့ပြောခဲ့ပါတယ်ဒီရံမုံငွေဂီတာပွဲတော်မှာဆိုင်ကမ်းပေါင်း106ခန်းဖွင့်လှစ်ခဲ့ပြီးရန်ကုန်ဝေဇီအောင်ပွဲတော်ကျင်းပနေပါတယ်။ဂီတပွဲတော်ဖွင့်လှစ်ခဲ့တဲ့အချိန်မှာပဲဒေါံဆန်းစုကြည်ကတိုင်းရင်းသားဒေသတွေရဲ့ပညာရေးရန်ကုန်ဝေပွဲတော်ဖြစ်ညဝေးအတွက်ချက်သိန်း30နဲ့35သိန်းလှူဒန်းခဲ့ကြတဲ့အလူရှင်၄ဦးကိုကွန်ပျူတာလက်မှတ်တွေပေးအပ်ခဲ့ပါတယ်။ဒီပွဲတော်မှာပဲလက်တလောကြုံတွေ့နေရတဲ့မင်္ဂလာတောင်ညွတ်မိဘဒုက္ခသည်တွေအတွက်အလူငွေကောက်ခံနေတယ်လို့သိရပါတယ်ခင်ဗျာ။မြန်မာဒီမိုကရေစီခေါင်းဆောင်ဒေါံဆန်းစုကြည်ဦးစီးတဲ့လွတ်လပ်ခြင်းအမှုပညာရုပ်ရှင်ပွဲတော်အတွက်ဇာကားတို့53ကိုပနာမအနေနဲ့ရွေးချယ်လိုက်ပါပြီ။ဝင်ရောက်ရှင်ပြိုင်တဲ့ဇာကားတို့ပေါင်း188ကားတွေကနေရွေးချယ်လိုက်တာပါ။ဒီရွေးချယ်ရေးအဖွဲ့မှာဒေါအောင်ဆန်းစုကြည်ရုပ်ရှင်ဒါရိုက်တာမင်းနှင်ကိုကိုကြီးနဲ့လူရှင်တော်ဇာကနာတို့ပါဝင်ပါတယ်။စုရေးချယ်ရေးနဲ့ပတ်သက်ပြီးပြိုင်ပွဲဝင်ရုပ်ရှင်ဇာကားရဲ့သတ်မှတ်ထားတဲ့ရည်ရွယ်ချက်ကိုအပြတ်မခံပါဘူးလို့ဒါရိုက်တာမင်းနှင်ကိုကိုကြီးကပြောပါတယ်။လွတ်လပ်ခြင်းအမှုပညာဆိုတဲ့ဘောင်ထဲကိုဝင်အောင်ရိုက်ပြထားတဲ့ဇာကားတွေကိုဦးစားပေးပြီးရွေးချယ်ထားတယ်လို့ဆိုပါတယ်ရုပ်ရှင်ဇာကားကိုပေါ်လွင်အောင်ဘယ်လိုတင်ပြထားသလဲဇက်သိမ်းမိုက်မှာပြိသက်ရင်နဲ့ကြံရက်အောင်ဇာကားရဲ့အထုတ်ကိုဘယ်လိုပို့ရဲဆိုတဲ့တင်ပြချက်ပေါ်မူတည်ပြီးစူပေးမှာဖြစ်တယ်လို့ဆိုပါတယ်ဇာကားတင်ရွေးရတဲ့53ကားတွေကနေပြီးတော့အမျိုးအစား5မျိုးခွဲကြပြီးဇာကား5ကားကိုအပြီးသက်ရွေးချယ်မှာပါလာမယ့်ဇန်နဝါရီ6ရက်မှာစူပေးပွဲအခမ်းအနားကျင်းပပါမယ်ဇာကားတင်ဇာကားကို53ကားကိုလည်းဒီဇင်ဘာလ31ရက်ကနေဇန်နဝါရီ4ရက်နေ့ထိအခမဲ့ပြသသွားဖို့စူရွေးချယ်အဖွဲ့ကစီစဉ်ထားပါတယ်ခင်ဗျာလွတ်လပ်တဲ့အာရှတဲ့ RFA ရဲ့ရုပ်သံသတင်းအစီအစဉ်တွေဒီမှာပဲပြီးဆုံးပါပြီကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာပရိသတ်များအားလုံးရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ